ကျွန်မအခုဒီနေ့ရောက်လာတဲ့အစီအစဉ်ဖွဲ့ဝင်အားလုံးကိုကျေးဇူးပါတယ်။အခုဒီနေ့ဆိုလို့ရှိရင်ကျွန်မတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်တဲ့အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုချအောင်ပါ။ဒီလိုဆုံးဖြတ်ချက်မျိုးဟာအရင်နှစ်ခေါက်ချပြီးပါပြီ။1999ခုနှစ်ရွေးကောက်ပွဲဝင်ရေးမဝင်ရေးနဲ့ပတ်သက်တုန်းကတခါ2010မှာပပုန်တင်ရေးရွေးကောက်ပွဲဝင်ရေးမဝင်ရေးနဲ့ပတ်သက်တုန်းကတခါအဲ့ဒီနှစ်ကြိမ်ဆုံးတဲ့လုံးကကြွားမပါခဲ့ပါဘူး။ဒါဟာပထမဦးဆုံးဒီ3ချိန်မှာပထမဦးဆုံးကျွန်မပါဝင်ခဲ့တာဘယ်လိုပဲဖြစ်ဖြစ်အရင်1990ခုနှစ်ရွေးကောက်ပွဲနဲ့ပဲပတ်သက်လို့ပဲဖြစ်ဖြစ်2010ရွေးကောက်ပွဲနဲ့ပတ်သက်လို့ပဲဖြစ်ဖြစ်အများရဲ့အဆုံးဖြတ်ချက်ကိုကျွန်မလက်ခံခဲ့ပါတယ်ကျွန်မကသဘောတူတာမတူတာဟာဒါအဓိကမဟုတ်ပါဘူးကျွန်မရဲ့စန္ဒာတွေလည်းရှိပါတယ်ကျွန်မရဲ့အမြင်တွေလည်းရှိပါတယ်ဒါပေမဲ့နောက်ဆုံးတော့ဒီမိုကရေစီနည်းအရအများရဲ့အဆုံးဖြတ်ချက်ကိုလက်ခံရမှာဖြစ်ပါတယ်အဲ့တော့ကျမအများရဲ့ဆုံးဖြတ်ချက်ကိုလက်ခံနေဆိုတာဟာမိဂါမတ္တလက္ခဏာကိုပြောတာမဟုတ်ပါဘူးတကယ်ပဲလက်ခံနေဆိုရင်စွတ်ရောကိုပါလို့ရပါလိမ့်မယ်ဆုံးဖြတ်ချက်မချခင်မှာကိုယ့်ရဲ့အမြင်ကိုတင်ပြခြင်းနဲ့တင်ပြခြင်းတို့တင်ပြလို့ရတယ်ကိုယ်သဘောတူတာမတူတာကိုပုံမွေ့နေနေဆွေးနွေးလို့ရတယ်ဒါပေမဲ့ဆုံးဖြတ်ချက်ချပြီးပြီဆိုလို့ရှိရင်အဲ့ဒီချမှတ်တဲ့ဆုံးဖြတ်ချက်အတိုင်းစစ်ရောကိုကလိုက်ပြီးတော့လုတ်ပြရမှာဒါဟာဒီမိုကရေစီတာဝန်တစ်ခုဖြစ်တယ်ဆိုတော့ကျွန်မအလုံးဝင်နားလည်စေချင်ပါတယ်ဥပမာဖြစ်စဉ်1999ခုနှစ်ရွေးကောက်ပွဲဝင်ရေးကိစ္စကိုကျွန်မကိုယ်တိုင်လည်းသဘောတူခဲ့တာမဟုတ်ပါဘူးဆုံးဖြတ်ချက်ချတဲ့အချိန်မှာလည်းပါဝင်ခဲ့တာမဟုတ်ပါဘူးဒါပေမဲ့အဖွဲ့ချုပ်ကဆုံးဖြတ်ချက်ချပြီးပြီဆိုရင်အဖွဲ့ချုပ်ရဲ့လမ်းစဉ်တိုင်းကျွန်မအလုံးလုတ်ခဲ့ပါတယ်ရွေးကောက်ပွဲဝင်ရေးအတွက်ကိုလက်မှတ်ထိုးပြီးတော့၆ပါဆိုတော့ကျွန်မလျှောက်ခဲ့တယ်ဒါပေမဲ့ကျွန်မကဝင်ခွင့်မပေးခဲ့ဘူးပေါ့နောက်ပြတဲ့အခါကျတော့ဝင်ခွင့်မပေးခဲ့ပေမဲ့လည်းဒီရွေးကောက်ပွဲမှာအဖွဲ့ချုပ်ကနေပြီးတော့မဲထည့်ပါလို့ပြည်သူတွေကိုဆောခဲ့တဲ့အတွက်ကျွန်မအကျဉ်းချခံနေရတဲ့အချိန်တုန်းကမဲထည့်ခဲ့ပါတယ်။ဘယ်လိုမဆိုဒီမိုကရေစီကိုလေးစားတဲ့လူတိုင်းဟာတကယ်ပဲဒီမိုကရေစီစိတ်ဓာတ်ရှိတယ်ဆိုရင်အများရဲ့ဆန္ဒကိုလေးစားလိုက်နာရမယ်ဆိုတာအပြောနဲ့မဟုတ်ပါဘူးအလုံးနဲ့နောက်ဆုံးကျတော့စိတ်တွင်းကပါလေးစားလိုက်နာမှာပါကိုယ်စိတ်ကိုပါပြင်ယူရမှာဖြစ်ပါတယ်ဒီလိုလုံးမှသာရင်ကျမတို့ဟာတကယ်စစ်မှန်တဲ့ဒီမိုကရေစီလမ်းကြောင်းကိုရှောင်နေတယ်လို့ပြောလို့ရမှာပါကိုယ်သဘောတူတဲ့ကိစ္စဆုံးဖြတ်လို့ကိုကလက်ရောတယ်ဆိုတာဒါဘာမှမထူးဆန်းပါဘူးလူတိုင်းလုံနိုင်တဲ့ကိစ္စပါအမှန်ပြောမယ်ဆိုရင်ဒီမိုကရေစီကိုမနှိမ့်မြို့တဲ့လူတွေဒီမိုကရေစီကိုမလိုလားတဲ့လူတွေတောင်မှသူတို့လုံချင်တာကိုလိုက်လုပ်ဖို့ဆိုတာဝင်လေးတာမဟုတ်ပါဘူးဒီမိုကရေစီရဲ့ခဲရင်တဲ့တာဝန်တစ်ခုဟာဒါပါပဲကိုကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကိုလိုလားတဲ့ဖြစ်စေမလိုလားသည်ဖြစ်စေအများဆုံးဖြတ်ပြီဆိုလို့ရှိရင်ကောင်းကောင်းမွန်မွန်လိုက်နာရမှာဒေသမှာဖြစ်ပါတယ်ဥပမာဆိုလို့ရှိရင်ဒီမိုကရေစီနိုင်ငံနေမှာရွေးကောက်ပွဲရနေပြီးတော့ရွေးထုတ်လိုက်တဲ့သူတွေကိုအစိုးရဖြစ်လက်ခံကြရတာပဲအဲဒီလိုသမရရွေးတယ်ဆိုပါတော့သမရရွေးတဲ့နိုင်ငံနေမှာဆိုလို့ရှိရင်ရွေးကောက်ပွဲရရွေးထုတ်လိုက်တဲ့သမရကိုတက်လာတဲ့အခါကျရင်ဒီသမရကိုမဲမပေးခဲ့တဲ့လူတွေကလည်းဒါနိုင်ငံတော်သမရလို့လက်ခံရမှာပဲဒါဒီမိုကရေစီနည်းရလုတ်ခဲ့လို့ရှင်အဲ့တော့ဒီလိုဒီမိုကရေစီနည်းရလုတ်ခဲ့လို့ရှင်ကိုယ့်ဘက်မှာရှုံးတဲ့အခါလည်းရှိမယ်ကိုယ့်ဘက်မှာနိုင်တဲ့အခါလည်းရှိမယ်ဆိုတော့တခါလေးလက်ခံထားရမှာဖြစ်ပါတယ်အမြဲပဲနိုင်ကျင်နေတယ်ဆိုတော့ဒါဒီမိုကရေစီစိတ်ဓာတ်မဟုတ်ဘူးဆိုတော့အားလုံးဆင်ခြင်သင့်ပါတယ်ဒီမိုကရေစီစိတ်ဓာတ်ဆိုတာဘာလဲဆိုတော့လူတိုင်းဟာကိုယ့်အတွေးခေါ်နဲ့လွတ်လွတ်လပ်လပ်တွေးခေါ်ပိုင်ခွင့်ရှိတယ်အဲ့တော့လူတွေများတဲ့အခါကျတော့အတွေးခေါ်လည်းအမျိုးမျိုးရှိတယ်။သို့တော်လည်းဒီဟာတွေကိုဆွေးနွေးညှိနှိုင်းပြီးတော့အဖြေရှာရမယ်။ဒီဆွေးနွေးညှိနှိုင်းပြီးတော့ရှာတဲ့အဖြေပေါ်မှာအများရဲ့ဆုံးဖြတ်ချက်ကိုလေးစားလိုက်နိုင်ရမယ်ဆိုတာဒါကဒီမိုကရေစီရဲ့အနှစ်သာရလို့ရိုးရိုးလေးပြောလိုက်လို့ရှင်ဒါပါပဲ။အဲ့တော့ကျမတို့ဒီမိုကရေစီဆိုတာပြောမယ်နေမယ်ဆိုရင်ဒီကဘာကြီးမှာဒီမိုကရေစီနဲ့ပတ်သက်လို့ရေးထားတဲ့စာအုပ်စာသားတွေဟာဟိုတောင်းမကသိမ့်မကတောင်ရှိမယ်လို့ကျမထင်ပါတယ်။အဲ့တမျိုးအားလုံးကတော့တမျိုးစီပြောကြမှာပဲအခြေခံကတော့ဒါပါပဲလူတွေကတယောက်နဲ့တယောက်မတူဘူးဆိုတာလက်ခံတယ်အတွေးချင်းမတူဘူးဆိုတာလက်ခံတယ်အတွေးကိုအတွေးနဲ့ကိုလွတ်လွတ်လပ်လပ်ရှိစေရမယ်ဆိုတာလည်းလက်ခံတယ်ဒါပေမဲ့ဒီမိုကရေစီနည်းအရာအများရဲ့ဆုံးဖြတ်ချက်ကိုလေးစားလိုက်နာမယ်ဆိုတာလည်းလက်ခံမှာဖြစ်ပါတယ်အထူးသဖြင့်ဒီမိုကရေစီအတွက်ဆိုပြီးတော့ထူထောင်ထားတဲ့ပါတီတစ်ခုမှဒီလိုတာဝန်ရှိပါတယ်ကျမတို့ရဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာတကယ်တော့နိုင်ငံရေးပါတီတစ်ခုအနေနဲ့လွတ်လွတ်လပ်လပ်လှုပ်ရှားပိုင်ခွင့်ရှိခဲ့ရတဲ့အခြေအနေဟာအင်တာနေပါတယ်။ဒီ20ကျော်ရှိပြီအဖွဲ့ကိုထူထောင်ခဲ့တာ။ဒါပေမဲ့လည်းတကယ်တော့လွတ်လွတ်လပ်လပ်ဒီမိုကရေစီပါတီတစ်ခုအနေနဲ့ဒီမိုကရေစီနိုင်ငံရေးပါတီတစ်ခုအနေနဲ့လှုပ်ဆောင်နိုင်ခွင့်ကိုအင်တာမှနေခဲ့ပါတယ်။ဒီလိုနေခဲ့တဲ့အထက်ကကျမတို့ယုံပြီးတော့ရှင်သန်ခဲ့တယ်။အဲ့ဒီအတွက်လည်းကျမကျေးဇူးတင်တယ်လို့ပြောချင်ပါတယ်။ကျမခဏခဏ
ောင်နိုင်ရင်၁၀၄ပါးအကြောင်းပြောပါတယ်စန္ဒဝိရိယစိတ်ဓာတ်ပညာစန္ဒကတော့ရှိပြီးသားဆိုတော့ကျွန်မလက်ခံပါတယ်ကျွန်မတို့ရဲ့အဖွဲ့ချုပ်ကိုဝင်တဲ့လူတိုင်းဟာဒီမိုကရေစီကိုရကျင်တဲ့စန္ဒရှိလို့ဝင်ရတာပဲဝိရိယရှိသလားဆိုတော့ဝိရိယရှိလို့လေအခုနှစ်20ကျော်ဆက်ပြီးတော့ရှိနေကြတာဆိုတော့ကျွန်မလက်ခံပါတယ်ဒီတော့ဘာကြံလဲဆိုတော့စိတ်ဓာတ်နဲ့ပညာကျမတို့ဒီမိုကရေစီအတွက်ဆက်ပြီးကြိုးပမ်းနေသွားတဲ့အခါမှာမှန်ကန်တဲ့စိတ်ဓာတ်ပြရှိဖို့လိုပါတယ်။ပညာလည်းရှိဖို့လိုပါတယ်။အခုခေတ်ဟာပညာဗဟုသုတခေတ်ကြီးပါ။အဲ့တော့ကျမတို့ဘယ်လိုဆုံးဖြတ်ချက်ပဲခြားခြားစိတ်ဓာတ်ကမှန်ရမယ်။အာဂရကင်းလို့ရမယ်။အဂတိတရားတွေကနေပြီးတော့ကင်းလို့ရမယ်။အဲ့တော့ကျမတို့ဟာအဂတိတရား၄ပါးကနေကင်းလို့ပြီးတော့ဆုံးဖြတ်ချက်ကိုခြားရမယ်။နောက်ပြီးတော့ပညာပညာနဲ့သုံးသပ်ရမယ်။ကျမတို့အခုလုပ်နေတာဟာနိုင်ငံရဲ့အနာဂတ်အတွက်လုပ်နေတာပဲ။ဒါတော့နိုင်ငံရဲ့အနာဂတ်ကိုဘယ်လိုလုပ်သင့်တယ်ဆိုတာလုံနီးလုံထုံနီးတွေအမျိုးမျိုးရှိတယ်အထက်မှာလက်တွေ့ကြဘယ်လိုနီးတွေနဲ့အခုအချိန်ခါမှာအကောင်းဆုံးလုံနိုင်မယ်ဆိုတာကိုအဲ့ဒါကိုစဉ်းစားပြီးတော့ဆုံးဖြတ်မှာဖြစ်ပါလိမ့်။ကျမရဲ့အမြင်သဘောထားတွေကိုကျမနောက်ဆုံးမှပြောပါမယ်။ဒီလိုဘာဖြစ်လို့ကျမပြောတာလဲဆိုတော့ကျမရဲ့ဩဇာအကြောင်းမလို့အားလုံးကပြီးတော့ဝိုင်းပြီးတော့ဒီဘက်ကိုဖြစ်ဖြစ်ဟိုဘက်ကိုဖြစ်ဖြစ်လိုက်ရပါတယ်ဆိုတော့ကျွန်တော်အပြောမခံချင်ပါဘူး။ဒါကြောင့်မလို့ကျွန်မအနေနဲ့ဘယ်လိုသဘောထားရှိတယ်ဆိုတာကိုအားလုံးဒီ CC တွေကနေပြီးတော့ဆွေးနွေးပြီးတဲ့အခါမှာကျွန်မပြောပါမယ်။ဒါပေမဲ့ဆုံးဖြတ်ချက်များမှာကျွန်မကကပြောတယ်လို့ပဲကျွန်မတို့လူတွေဟာဒီမိုကရေစီရကြီးရှိရတဲ့စန္ဒရှိပြီဆိုတော့ကျွန်မတို့ယုံကြည်တယ်။ဝရိယရှိတယ်ဆိုတော့ယုံကြည်တယ်။မှန်ကန်တဲ့စိတ်ဓာတ်နဲ့ပညာရှိပြီးပြီးချင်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 းတည်တည်ချာချာအခြေအနေကိုမှန်မှန်ကန်ကန်သုံးသပ်ပြီးတော့အဂတိတရား၄ပါးကင်းဝေးစွာနဲ့ဆုံးဖြတ်ချက်ချပါလို့ကျွန်မအဲ့ဒါလိုပဲမြစ်တာရခန့်ချင်ပါတယ်။ဒါဟာကျွန်မတို့ရဲ့ပါတီရဲ့အနာဂတ်အတွက်ကျွန်မတို့လုပ်နေတဲ့ကိစ္စမဟုတ်ပါဘူး။ဒီမိုကရေစီလှုပ်ရှားမှုတစ်ခုတည်းရဲ့အနာဂတ်အတွက်လည်းကျွန်မတို့လုပ်နေတာမဟုတ်ပါဘူး။ကျွန်မတို့နိုင်ငံရဲ့အနာဂတ်အတွက်ကျွန်မတို့လုပ်နေတာဆိုတာအဲ့ဒါကိုတော့ဆွဲဆွဲမြဲမြဲခေါင်းထဲမှာထားစေချင်ပါတယ်။တာဝန်သိသိနဲ့ဆုံးဖြတ်ချက်ကိုချပါကိုတော်ဝင်ဟာကိုမှန်တယ်ထင်တဲ့လမ်းကိုရဲရဲဝင်းဝင်းရှောက်ဖို့ပဲဒါကနံပါတ်1တောင်းပဲဒါပေမဲ့မှန်တဲ့လမ်းကိုရှောက်မယ်ဆိုတဲ့အထက်မှာဒီဒီမိုကရေစီပါတီနဲ့တူတူလက်တွဲမယ်ဆိုတဲ့ဆုံးဖြတ်ချက်ကပါပြီးသားဆိုတာလည်းမမေ့ပါနဲ့ဒီတော့ကိုယ့်ရဲ့စန္ဒနဲ့မကိုက်ညီတဲ့ဆုံးဖြတ်ချက်ဖြစ်စေကမူအများရဲ့ဆုံးဖြတ်ချက်ဆိုလို့ရှိရင်စိတ်ရောကိုယ်ပါတကယ်ကိုထက်ထက်တန်တန်နဲ့ဆုံးဒီဆုံးဖြတ်ချက်ကိုထောက်ခံပြီးတော့အကောင့်ထဲဟော်ဖို့လုပ်ပေးသွားစီချင်ပါတယ်။အဲ့ဒီလိုလုပ်မှပဲကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလုပ်ငန်းတွေဟာအောင်မြင်မှာဖြစ်ပါတယ်။တယောက်တစ်ပေါက်လုပ်နေလို့တော့အောင်မြင်မှာမဟုတ်ပါဘူး။အဲ့တော့ကျမတို့ကတော့မှန်ကန်တယ်ထင်လို့ရှိလို့ရှိရင်စွန့်စားပြီးတော့လုပ်ရမှာပဲ။သို့တော်ညာလဲကျမတို့အားလုံးဟာဥဒုစင်လူသားတွေမဟုတ်လို့အမားမရှိဘူးလို့ပြောလို့မရပါဘူး။ဆုံးဖြတ်ချက်တွေဟာမှန်လဲမှန်နိုင်တယ်မှားလဲမှားနိုင်တယ်ဒါပေမဲ့အမှားဆိုတာလဲပြင်လို့မရတာမဟုတ်ပါဘူးအမှန်ဆိုတာလဲငါမှန်ပြီဟဲ့ဆိုပြီးတော့ထိုင်ပြီးတော့လုပ်နေလို့ဆက်ပြီးမှန်သွားမှာမဟုတ်ပါဘူးတစ်ချိန်လုံးအခြေအနေကိုတနေ့နဲ့တနေ့သုံးသပ်သွားပြီးတော့လုပ်တင်တာကိုဆက်လုပ်သွားမှာပါငါမှန်ပြီငါတို့မှန်ပြီဆိုပြီးတော့ဆက်ပြီးတော့ဒီမှန်ကန်တဲ့အပေါ်မှာတို့တက်မှုရအောင်မလုပ်နိုင်လို့ရှိရင်လဲဒါဟာကုသိုလ်တွေကအကုသိုလ်ဖြစ်တယ်လို့ပဲပြောရမှာပါမားတယ်ဆိုလို့ရှိရင်လည်းဒီအမားပေါ်မှာခြေခံပြီးတော့တင်ကန်းစာယူပြီးတော့ဆက်လုပ်ပြီးတော့ပြုပြင်သွားမယ်ဆိုလို့ရှိရင်လည်းဒါအကုသိုလ်ရဲ့ကုသိုလ်လာတဲ့အမားမျိုးဖြစ်သွားမှာပဲဒါကြောင့်အားလုံးဟာရဲရဲဝင့်ဝင့်နဲ့မှန်ကန်တဲ့လမ်းလို့မြင်တဲ့လမ်းကိုရှောက်ဖို့ပြင်ဆင်ကြပါကျမတို့ဒီမှာပြောတဲ့အခါမှာကိုတူတူတယောက်အတွက်မဟုတ်ကိုရဲ့အုပ်စုလေးအတွက်မဟုတ်ကိုမျိုးနယ်အတွက်မဟုတ်ကိုတိုင်းအတွက်ကိုပြည်နယ်အတွက်မဟုတ်ဖဲနဲ့ကျမတို့တနိုင်ငံလုံးအတွက်စဉ်းစားပြီးတော့ဆုံးဖြတ်ချက်ချပါလို့ကျမမေတ္တာရခံကြပါတယ်ယေရှုတင်ပါ